ဘုန်းကြီးတွေဒီနေ့ပေးတဲ့နေရာမှာလဲပါသလိုဗုဒ္ဓဘာသာဝင်တိုင်းကြားပ ුණ မှာရှိနေတယ်စကားလေးတခွန်းရှိတယ်။အပမန္တေနာတမ္မာဒေထအပမန္တေနာမမေးမလျော်တတိတရားနဲ့တမ္မာဒေထပြေစုံကြကုန်တော့အပမတာဆိုတာအတ္တိတရားကိုပြောဆိုခြင်းဖြစ်ပါတယ်။တတိဆိုရင်စိတ္တတိတ်ဟာကုသိုလ်စိတ္တတိတ်ထဲမှာပါဝင်ကြအောင်အပိဓမ္မာမှာဖော်ပြထားပါဗျ။ ဒတိဆိုတာကိုအောက်မင်းမှုလို့အပေါ်ရင်ပြည့်ုံနေမလုံလောက်သေးပါဘူး။ဒါကြောင့်လဲဆိုတော့လောကီလူသားတွေဟာကောင်းတာတွေအောက်မင်းသလိုမကောင်းတာတွေလည်းအောက်မင်းကြလို့ပါပဲ။ဥပမာအားဖြင့်မြို့တစ်ကားကြီးကိုစောင်းတဲ့တံခါးဆောင်တစ်ယောက်ရှိတယ်။အဲ့ဒီတံခါးဆောင်ဟာလူစိုးလားလူကောင်းသောဆိုတာသိချစစ်စေးပြီးမှမြို့ထဲကိုဝင်ဝင်ပြူတယ်။ဒတိဆိုတာလေတံခါးဆောင်လိုပဲမကောင်းတဲ့အကုသိုလ်တရားတွေမိမိတတ်တယ်မှာဖြစ်ပေါ်မှသာအောင်းဆောင်ပြီးနေတဲ့တရားကိုဒတိတရားလို့ခေါ်ပါလေ။ ဆိုလိုတာကအကုဒုတရားကိုစိတ်မှဖြစ်မလာအောင်စောင့်ပြီးနေတာထိမ့်ပြီးနေတာပါဒုမတာတတိစေတတိုင်းဟာကုဒုတရားတွေနဲ့ကပ်ညီသွားတော့မှတတိတရားကိုအပ္ပမဒါလို့ခေါ်ဆိုပြီးမိမိရောရောပေါ့ပေါ့ဆဆနေတာကိုတော့ပမဒါလို့ခေါ်ဆိုပါတယ်တဏီအဖြစ်သတိမရှိတဲ့လူတွေပါသတိတရားနှမျိုးရှိပါတယ်ပထမတစ်မျိုးကလုံပြီးကုဒုကောက်မှုတွေကိုမမေ့တာဩငါပဲ့ချိန်လုံးကဓာရီနှူခဲ့တာ အပေချိုံကသီလဥပုသောင်းတိခဲ့တာ nga ဘယ်ချိုံကဘ누구ကကုညီပေးခဲ့ဘူးလားစတဲ့ဖြင့်တခြင်းကပြုလုပ်ခဲ့ဘူးလေကုသကောင်းမှုတွေကိုမမေ့တာဟာအပ္ပမဒအစီတရားပဲဖြစ်ပါတယ်ဒုတိယတစ်မျိုးကတော့မလုပ်ရသေးတဲ့ကုသကောင်းမှုတွေကိုမမေ့တာမလုပ်ရသေးတဲ့ကုသကောင်းမှုလုပ်ဖို့ရာမမေ့တာမမိတ်မလျော့နဲ့မမေ့တော့တာပါဒီလိုမှမဟုတ်ပဲပြည့်ချင်ရဖြင့်မမေရော့ရော့ပေါ့ပေါ့ဆဆနေမယ်ဆိုရင်စင်ရဲတဲ့လူတွေကစင်ရိုင်းစင်နေမှာပါ တချို့ဆရာတော်ကြီးတွေပိဋကတ်စာပေတွေအကုံဆောင်နိုင်ကြတာဟာအ तीत ရာကြောင်းပါအရဲ့သဲမှာပြောရရင်เนาะညံကောင်းတာပေါ့။ဘာကြောင့်ဆရာတော်ကြီးကလေးဘွားကရင်နစ်တော့အတိတချက်မှလွန်မသွားခဲ့ဘူး။တာမန်သတိနေတဲ့သူတွေဆိုရင်မကြောက်ပြီးဟိုဆွဲတီစဲဖြစ်နေကြမှာပါ။မြတ်စွာဘုရားရှင်ပရိနိဗ္ဗာန်စံတော်မူကံဒီမှာဘာပြောလဲဆိုတော့သတိနဲ့နေခဲ့ကြတချို့ကသတိတရားဆိုတာတရားအထုတ်တဲ့အချိန်မှာအရေးကြီးတယ်လို့ထင်နေကြတယ်။သတိတရားဟာ ဘယ်နေရာမှာပဲဖြစ်ဖြစ်အရေးကြီးပါတယ်။တောတတိ၊လတတိ၊စာတတိဆိုလာလိုဘာလို့လို့အမြအတိတရားလေးထားပြီးနေမယ်ဆိုရင်လောကီအကျိုးလောကုတရားအကျိုးနှစ်ဖြာသောအကျိုးတရားတွေရရှိလာမှာဖြစ်ပါလေ။လူရဲ့လိုဖြစ်လာပြီးဆိုရင်ကိုယ်မလွတ်ရသေးတဲ့အလုအွေကိုလည်းလှုပ်ဖို့ရာတတိရှိနေမှာဖြစ်သလိုလှုပ်ပြီးတာအလုတွေကိုလည်းငါဘာတွေလှုပ်ပြီးပြီဆိုတာတတိရှိနေရပါမယ်။နောက်ဆုံးတဏှာဝိကလွတ်မြောက်ဖို့စူးစမ်းရမယ်ဆိုရင်တော့တတိပဋ္ဌံဆိုတဲ့ ปฏิบัติเลี้ยงแกงจีโก้เป็นอุท้มพุขะจะหาล่ะบาโอเคป่ะครับเนี่ยเรานี่นูราราก็อ้าเพล้น้าสินจาแล้วเตื้ออูเตี่ยวชินที่ใต้โจเซ่หมายให้เต็มมาเลยครับเนี่ยครูเด็ดเสบไปไลค์เดวิดีโอนี้โหเลยใจนิดตั่ดเลยส่วนนี้ไลค์ and แชร์ให้หน่อยกรุณาไปจ้ะครับ